နံပါတ်၅တိလက်ခံနံပါတ်၅ဒယရတပိဒဒယသူကြလာဝိသေသနာဟေလောကဝိသေတယခံဆိုတဲ့နေရာနေပဲရှားရတယ်ဒယရတပိဒဒယဟကတယနိဝဟေလောနေခြင်းတဖြစ်တဲ့ကတယနိကိုဝိဇောဧတုဝိတ္တနာပြလက်ကဝိဇောတရားကိုကျမ်းဝိဇောအပြလေးမြတ်တာဖြစ်ပါတယနိကိုဝိဇောအပြအပြင်ဖိတ်လို့ပြရဖြစ်တဲ့ကြောင့်ဘာတယနိယဝိသေတယဖြစ်တဲ့ဝဋ္ဌာနိကိုဝဋ္ဌာနံလို့တံပါခံရတယ်ဟုတ်လားဘာဝတ္တမလဲရပြီဘောဘိတမမလို့ဟောယောဂပွေဖြစ်စေတမေပတ္တနဲ့တက္ကဩဂကြီးမှာတတ္တမတတ္တမနောဟိတ်ကိုဆောင်းတဲ့တတ္တမနောဟိတ်ကိုဆောင်းတူအောင်အ내ကျန်တတ္တမကိုဟိတ်အိဖို့ဆွဲဆိုမြဲထုံးစံဟိတ်ဖို့စာတတ္တမရဲ့တွဲသက်ရှိရယတ္တမရဲ့စရကရိယာကိုဟိတ်ဖို့လို့ပြောတာယတ္တမကကြောင့်ဟူရဲ့နေပြတော့ကြောင့်ယတ္တမစတ္ထကကရိယာကနှစ်ပုတ်ဖြစ်နေတယ်ဟောစတိနတ္ထိနှစ်ပုတ်တော့ဟောစတိကအစိတ်ပုတ်ပွန်ပြနေခြင်းတဖြစ်တယ်အနာဂရိယဆိုတဲ့ပုံနဲ့အရတူတဲ့ဥစ္စာကနတ္ထိနတ္ထိနော်အဲတော့နတ္ထိကျမှဆုံးပါဘုစတိတွေမပြီးသေးဘူးဘုစတိတွေမပြီးသေးဘူးနတ္ထိကျမှပြီးမှအဲရောယတမဟိရဲ့ဆက်ရကရိယာကဘုစတိကိုမယူတော့ပဲအစိတ်ပုတ်ကိုပွန်ပြခြင်းမြတ်တာဖြစ်တဲ့အတွက်သူကယတမရဲ့ဆက်ရဟိတ်ခေါ်ရဲ့ဟိတ်ဘောဖြစ်ဖြစ်မယူတော့ပဲနတ္ထိဆိုတဲ့အနာဂါရိယအဖွင့်ဖြစ်တဲ့နတ္ထိဟိုလာယူရမလည်းအောင်ရလားအဲ့ဒါကြောင့်နပေနတ္ထိနဲ့ဟိတ်နတ္ထိကဟိတ်ဘောဖြစ်ဖြစ်ဆက်အေးအဲ့ဒီယတ္တမဟိရဲ့ဆက်ရနတ္ထိဆိုတဲ့ဟိတ်ဘောကရိယာယတ္တမနောဟိတ်ကိုဆောင်းပါတတ္တမနတ္ထိတာယလို့ပဲဆောင်းဆောင်းဒါမပါပဲနဲ့တတ္တမနတ္ထိဘာဝတော်လိုပဲဆောင်းဆောင်းရတတ္တမနောဟိကိုဆောင်းတူအောင်အ내ကျန်တတ္တမနဲ့နတ္ထိတာယတတ္တမနဲ့နတ္ထိဘာဝတော်ဟာတူတူပဲထို့ကြောင့်ထို့သောမရှိသည်ဖြစ်ကြောင့်နော်တူတူပဲအဲတော့ယတ္တမဆက်တဲ့နတ္ထိကိုတတ္တမနောမှာနတ္ထိတာယနတ္ထိဆိုတဲ့ပုဂ္ဂိုလ်နိဗ္ဗာန်ဖို့နတ္ထိလည်းရှိတယ်နိဗ္ဗာန်ဘုံနတ္ထိဆိုရင်သာတိစိတ်တက်လိုက်နတ္ထိတာယပဲ။နာနိဗ္ဗာန်ဘုံနဲ့အတ္တိအာချက်ဖို့တွဲထားတဲ့နိဗ္ဗာန်နတ္ထိအာချက်နတ္ထိလို့လည်းပြောလို့ရတယ်။အာချက်နတ္ထိကြတဲ့သာတိစိတ်တက်မှာပဲလေ။တသမနတ္ထိတာယ။တသမနတ္ထိဘာဝတော်အဲ့လိုဟိတ်ကိုဆောင်းပါ။ဟိတ်ကိုဆောင်းတော့သူရဲ့တမ္မာရှားသာဆိုဟိတ်မလုတ်ခင်တော့ကနတ္ထိဆိုတဲ့ကတ္တဟောကရိယာရဲ့ကတ္တပုဂ္ဂိုလ်လိုက်ရှာကြည့်ရတိုက်ရိုက်ပါတယ်တန်တန်ကပါဆွဲလဲရှိရအကာရိယအကာရိယအခေရာတိတိအကာရံအကာရတဟိတံအကာရိယံဟဲ့အကာရိယဟုတ်တယ်ဒီအကာရတဟိတံအဲ့တော့အဂရိယလို့ဒီလိုနိဗ္ဗာန်လာချတယ်။တန်အဂရိယထိုဤအေဟောဤအစည်းအဝါဖြစ်တဲ့လက်တွင်ချင်းလက်တွင်ချင်းကုံဆွဲချင်းသာတော့အမှုတည်နတ္ထိရှိအဲ့ဒီတန်ကိုပဲအစွဲနဲ့တဝတတအဂရိယသာလို့တံပါခံရသူ့ကိုနာမည်ပေးပါဆိုရင်ဟိတ်ပတ်ဖြစ်ခြင်းကြောင့်ဟိတ်တံပါတာပိစီနတ္ထိတာယလို့တာပိစီရောင်တာသမမရှိပဲပေါ်လာတာဖြစ်လို့လာသမတကယ်လို့နတ္ထိဘာဝတော်လို့လို့ရင်တော့ဘာဝကတာပိစီမဟုတ်တဲ့အတွက်ဟိတ်တမလို့သုံးနိုင်တယ်လာသမလို့သုံးနိုင်တယ်တာပိစီမဟုတ်ရင်တာသမလို့သုံးလို့မရဘူးအဲဒါနတ္ထိတာယတသမနတ္ထိတာယသိရတယ်ကနတ္ထိဟိတ်မလုတ်ခင်တော့
ကရိယာကတ္တဟောကရိယာဖြစ်တဲ့နတ္တိရဲ့ကတ္တဖြစ်တဲ့တံကိုတတ္တအစွမ်းနဲ့တူကအဂရိယတာလို့ပြောမှာပါအဲ့ဒါဟိတမန္တလမလာလမဘာဝတော်ဆိုတော့ဟိတမန္တလမပေါ့ဘာဝလမန်ကားဆိုနတ္တိနတ္တိဟာနိပတ်ပုဒ်တော်ဝိပတ်တဲ့ခြေပြလိုက်မှာနတ္တိပဲလေအာချက်ဆိုလဲဘာသူပြလဲဓမ္မဘာတက်လို့မမရပဲနတ္တိပဲလေအဲဘာဝတမန်ကားဆိုနတ္တိတလို့မလို့နဲ့နတ္တိနောလည်းမလို့နဲ့နတ္တိပဲတော့သာဝဘသိကြီးခြေပြလိုက်မှာလို့ဘာဝယောဂဘုဖြစ်စီရတာကနတ္တိရငဘုရဲ့ကတ္တဟောဆိုကတ္တနဲ့ဒီပေါ့နော်အဲတော့တတ္တမန်တော့တတ္တမန်နတ္တိတာယလို့ဒီကိုဆောင်ရမယ်နတ္တိရဲ့ကတ္တဖြစ်တဲ့တန်ကိုအစွမ်းနေလို့ကတ္တအာဂရိယတောဝိဟိတံတန်တာလမလာလမန်ခံရမယ်ဘာဝတမန်ကအာချက်ဒီဘပုဖြစ်နေတဲ့အတွက်နတ္တိပဲသူကတည်းလဲခြေပြလိုက်ရတာတော့သူကပြန်လို့နတ္တိဘဝယောဘုရားပြည့်စက်တာကနတ္တိကိုပဲပြောတာကတ္တအနတ္တိနော်အဲ့လိုတဏ္ဍမနောဟိကိုဆောင်းပါဆိုအဲ့လိုတံပံခံရတံပံခံဟဲ့ဒီလောက်ပါလားတံကိုအစနဲ့တူပါလေပြောရတယ်။တံကိုအစနဲ့တကွာတံကိုအစနဲ့တကွာတံသာအဘာရိယဟူသာနာဝါမိ။အဲဥပ္ပကောလို့ခတ်။တံကိုအစနဲ့တကွာတံသာအဘာရိယသာဟူသာနာဝါမိ။တံသာအဘာရိယသာဘာ။ဟိဟိ။ဟိသာသာသံဘာ။သာသံဘာလာလံဘာ။ေနတိနတိတလို့ပြောရမယ်နော်တာဝကတတိရှင်းလိုက်ပါအတိဟိဘောရေဘာဘောဤသေယနာဘာကနာနတိေနတိမရှိတော့ဝါမရှိတော့အိဇိဝါဒုရောဒေဒုညေဘုရောနေသာဒီတော့မရှိဘူးဘောကနာနတိေပြန်ပြန်လို့ခါကြည့်ဝကြခါကြည့်ဝကြသတ္တမနောခါကြည့်ဝကြသတ္တမနောဘုဒ္ဓံနေရာနဲ့အညီတဏ္ဍာနာယိဘုဒ္ဓံဒီဘောနဲ့ဇံဒီဘောနဲ့အဲဒါဒီဘောနဲ့ဇဏပါတိကိုယ်ဇဏမာဆွေဘောတိကိုယ်တဏ္ဍာကိုယ်ဤဘုဒ္ဓံဒီဘောနဲ့ဇံဒီဘောနဲ့အညီယတမဟိဆက်ရနတ္တိဝတ္တကရိယတဏ္ဍာနရိတာယဝိသောဟာမိတိယဘောဝိဇုသောဘုဒ္ဓောသာနာကတဟုတ်ပြီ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 တတအကရိယတာဟဲ့ဒီလောက်ပါတတကိုဆက်ဆက်နေတတတတကအကြောင်းရဲ့တတိတော်ကြောင့်ဤဤညသတ္တဘာဤဝေနတိတော်သောနတိတာယဟူသောဘောင်းဘုဝေတပိစီ၌တပိစီနာတံဘာတပိစီဘာတံတံတတိမန္တတပိစီနာတာတာတမုတာသတ္တဘာဤဝေနတိတော်သောနတိတာနတိတာယဟူသောဘောင်းဘုဝေတပိစီနာတံဘာတတိမန္တတပိစီဘာတံဘာဤတတိနေသာဤ
ဟောရောဘုပ္ပိစီတဘာဒကတာဗာလျာလင်္ကသတိပိဟကတာဟုတ်တယ်သီတာသာဗာဒီဝေနမေသောကြောင့်သတိဒါယဟူသောကောင်းလို့ပဲသတိဟူသောအတ္တဘုရားရေနာကတာတောင်ရဝိဇ္ဇာကတာတောင်ရဝိဇ္ဇာသတိဟူသောအတ္တဘုရားရေနာသတိလေကဝတ္တမေသာယိကျေဇာသတ္တဘာဝိယေနမေသောကြောင့်သတိဒါယဟူသောကောင်းလို့ပဲသာပစ္စည်းနာသံသာသတိမန္တာသာပစ္စည်းပါသာတိတတိရေသာယိသတိသတ္တဘာဝိယေနမေသောကြောင့်သတိဒါယဟူသောကောင်းလို့ပဲတိရောအနေဖြင့်ဒါပါသာဝိပဒကတ္တအနေကိုဟောရကြအောင်မဟုတ်ဘူးနော်လာသမန်နဲ့ဘဝယောဂကိုအရတူတာကိုပြောတာနော်ဘုရားဝကြခင်းမဲ့ဆိုရင်တန်ထိုအေစီဝါဒတော်လည်းကံကုန်ရောကြောင့်မူဒီနတ်ရှင်မရှိအဲ့လိုအရာတူတာကိုပြောတာနော်ကတ္တာတက္ကတိစတဲ့ခါကျတော့ဟာတောင်းတော့ကဒီကတ္တာဟုတ်လို့လားကတ္တာကလည်းအာဟုတာပြရမလို့ညာတော့ပြောအတိတ်စုဖွေးမနေနဲ့အရာတူတာကိုဆိုလို့ရင်ဒါတုံလဲလင်္ကဆိုလဲအရာတူခြင်းကိုဒါပြောတာနော်သူကသတ္တဘာဒီဝေနမေသောကြောင့်သတိဒါယဟူသောကောင်းလို့ပဲသတိဟူသောအတ္တဘုရားစေတ္တသတ္တတုလျာဝတ္တာသတိဟူသောအတ္တဘုရားစေတ္တသတိလေသာဝတ္တကမေသာယိဟောပြီဟတိနဝလာပရိဒဇီယံဝဟိလောဝေသံသံခံပြပါဦးဟဲ့ပရိဒေယံကိုပရိဒေတတံဇင်မပါဘူးလေဟွာအေယံအေယံဟုပါဘုကပရိဒေယံကိုအာချက်ကိုဟိတ်လို့ခိုင်းရင်အာချက်ကိုကိတ်ဖို့အဖြစ်အရင်ပြောရတဲ့ပရိဒေယံကိုပရိဒေတတံဝိညာဝဟောက်ဒီပရိဒေတတံမှန်ပြီကရိယာဘောဝေဒုရောဟူသောလောကမှာကတ္တသာမဖြစ်တော်ကတ္တဘုကတ္တယုသမုဒ္ဒဘုသာဝရဏိယံနေယံဤပရိဒေယံကတ္တဖြစ်သောသံဃောအေးဟုတ်ဟုတ်ရှိမှာလင်္ကမလာဝေးတယ်ဟုတ်ရှိမှာရှိမှာပရိဒေယံကတ္တဖြစ်သောသံဃောမမောတံသာဝံအေးမမနိုင်ရှံမေဘာဘာဝဓမ္မကဘာဝတံဃာပြိပဇံတက္ကာတိအေးအေးလေးကိုသွားမကြည့်နော်အေးရအေးရဥပ္ပါနော်ဂါရိတ်ပစ္စည်းမဟုတ်ဘူးနော်ပြိပဇေယံအေးရဥပ္ပါအဲ့ဒါပြိပဇံတက်တာသွားမလုပ်နဲ့နော်ဒါလည်းနေပစ္စည်းမဟုတ်တဲ့အတွက်အေးလေးသွားမထည့်နဲ့နော်ဘုမအေးပါတာကအချက်အေးရဥပ္ပါနော်အေးအဲ့တော့ဒီနေပစ္စည်းမလဲအောင်လည်းတိစားနေပစ္စည်းမလဲရအောင်လည်းတိစားဟုတ်လားဟဲ့ဒီလောက်ကံကြဒီလောက်ကံတာငါတို့ကျမနတ်ကလေးရဟဲ့လုံးလေဟာနာနာဘာရိယံကိုနာဘာရိယံတတဝူဟင်းလုံးမလို့ပါအဲ့လိုမလို့ပါဘာမလားအန္တတိဒီမှာအန္တတလို့မရဘူးအဲ့ဒါသမတ်ပုတ်ပြသွားပြီးအန္တတလို့မရတော့ဘူးဟာဘွားကအချက်ကိုသိကြောင်းလို့အန္တတတာဟာနဂရီယံကငါကောသမဘုဟသမဘုနမအန္တပိစီတလို့မရဘူးဟာအဲဒီကြောင့်ဟာနဂရီယံကိုနဂရီယတဝိညာဝမိဟုတ်ပြီသမကမဲ့နိယလေးရောလက်ပိုင်းလေးဟာလည်းလို့စားအော်လွယ်လေးဟာမေးကြီးနာဂာရိယံကိုနာဂာရိယတာဝိညာဝံဟုတ်ပြီတေချာတော်သည်တပ်ပါဒီဒေနာရေလောကဒီဒေနာရေလောကဝိဒေရယာခံတော်မိယနေယံနာဂာရိယံဤဝိဒေရယာဖြစ်သောသဗ္ဗေသံကိုသဗ္ဗေသာယဟုသမဂါဝံဤဘောသမဘာဝတံဃာနာဂာရိယာယသည်ဟုတ်လေနာဂာရိယာယစီရခာကြီးဝကြမှာရှိပပိစာအနာဂရိယတိညာတ္တပါနော်အဲ့ဒီရင်လောက်တာ
ပပိဇာနဂရိယတညာတဘအဲ့တော့နဂရိယဘာဝဇာမခံပြပါဆိုနဂရိယတတော်လို့ပြောရမယ်ဟိတမံခံပါဆိုပပိဇာမပပိဇာတတော်ခံရင်ပြောရမယ်လိန်ပဲမှာပြောတာတရားကပြောဘူးလိန်ပဲမှာဘာကြည့်ဝဲကြမှာအိဋ္ဌိရံတည်လင်းပြောတာပြတာပပိဇာနဂရိယတညာတဘအဲ့အဲ့လိုလိန်လေးတွေမျက်စိမလဲအောင်လည်းတိချတယ်နော်ပြန်လို့ပါဦးနဂရိယကိုနာဂာရိယံကိုနာဂာရိယတာဟုဝိညာဘာမိဝေဒနာရေလောဝိဒေယကံတော်လိယံယံဒီနာဂာရိယံဤဝိဒေယဖြစ်သောပရိသံကိုပရိသာယဟုနာမကားဘာမိဘာဝတာကံကနာဂာရိယယတိဟေးဟောပြီသတိဝေဒနာညာတတ်ပါလေကာကြီးဝဲကြညာတတ်ပါဖြစ်လို့ပါဦးနဲ့သမာလူကလည်းရှားပါဦးတဏ္ဍာလီရောပါဠိရောဘောကပါဠိကပြည့်အောင်ရှာတော့ဒီလိုတမ။ဉာဏ်တော်ကိုဉာဏ်တော်ကတာဝုရေခြင်းရပါမည်။သူရာဘုံဤကျုလောကူဒုက္ခဒါနကတာဉာဏ်မြေသာစွာကတော်ဘုက္ကနာယေကံကံဗုဒ္ဓဥဒ္ဒောတိယနေအင်းကြီး။ဉာဏ်တော်ကတာဉာဏ်တော်ဟောကရိယာဤကတာဖြစ်တော်အခင်ဟောဖြစ်ခြင်းဖြစ်တော်ပပိဇာဟုသောပုဂ္ဂိုလ်ပပိဇာယဝေခြင်းရပါမည်။တေချာစုတေချာစုကာမမတိကတာမမတိသတ္တဝုဒ္ဓကံဟောကရိယာဤကံတော့ဖြစ်တော်ပပိစ္ဆာဟုသောပုဂ္ဂိုလ်ပပိစ္ဆာယဟုဝေဒီယဝါနိဟေးကိုနေဖြစ်ပြန်လာပပိစ္ဆာဟုဓမ္မံခံရပါမည်ဘာဝဓမ္မံကညာတဘာယသည်ဘာဝယောဂကိုဤပြတ္တကကံနေသည်သစ္စာလေကုန်ရသည်ဘာမေ့ဒီတလုပ်ရမအောင်ညာတဘာကိုညာတဘတာဟုဟေခြင်းဝါမည်ကိရာဘောဟိတုလောကုဒုက္ခဓမ္မကတကံံတိတ္တောကတဟုကုကတယုကံကံဗုဒ္ဓဥဒ္ဒနိယံနိအင်းဒီသရဝုဒ္ဓကံဟုကုရိယာယကံကံဗုဒ္ဓိတောပပိဇာကိုပပိဇာယဟုနမခံရပါမည်ဘာဝဓမ္မံကညာတဘာယတိဘာဝယောဂမုဤမစ္ဆတကခံနေတိအေးတံပဖြစ်တံပါနဲ့ပတ်သက်လာတော့ဝဲမောင်ပြေစင်းတို့နှောကိုကြီးနေရမှာတိလားဟဲ့တိရတယ်လားနှောချီတာပါပြောရတယ်ဆိုရယ်ဟမ်နှောချီတာပါပြောရတယ်နှောကိုနှောနေချီတာပြောတာပါလဲမင်းပြောပါဗျာနှောချီတာနှောချီတာလို့ပြောရတယ်နှောကိုနှောနေချီတာဟဲ့နောကောနောနေချီတာပါဗျာ။ဘာကြံပြေလဲ။ဒါမှမကြံတော့ပါဗျာ။နောတို့မတိဘူးဆိုတာပြောတာ။နောဇနာမိတို့တိအလောကနောကနောနေနောချီချက်လည်းပြီးတော့လဲ။ပြီးလားဗျာ။အကုန်ပြီးပါလေ။နောချီတာအဲ့ဒါပြောတာနောချီတာဥဒ္ဒတနာအကုန်ပြီးရဲ့ပြီးဘူးလား။အကုန်ပြီးပါဗျာ။ဟမ်နောချီမှာလည်းဘာလို့စမ်းမှာတိတမ်းပါကမတိလို့ပဲဖြစ်နေတယ်။သောသောကနောဇနာမိဒုမတိနောကနောနေချီကဘာလဲ။နောနောဇနာမိမတိတိမဟုတ်တိတိတာရင်းအာဧကံတိပြဇုရတနာအကုန်တိအကုန်တိလို့ပြောတာ။အဲ့ဒါဘာကြီးလဲပြောရလဲ။နောချီတာပါ။နောချီတာနောဇနာမိကမတိဆိုတာလေးနောချီလိုက်လို့ပြည့်ကြလို့ဖြစ်သွားတာတိတာမှာအကုန်ပြည့်ဖြစ်သွားတာအဲ့ဒါနောကြည့်ရဲ့တောင်းလိုက်ခင်ပြီးတော့အားကြည့်ရလဲမကာလလောဘတူတူပဲရနောကြည့်တယ်မကာလလောဘမတက်တာဘာမှမရှိအကုန်တက်အဲ့ဒါကိုမကာလလောဘပြောတယ်မတက်တာဘာမှမရှိအကုန်တက်အဲ့ဒါကိုမကာလလောဘတတ်တော်ရုံငယ်ရလေးတက်လိုက်တာသေကန်းတာအတိတ်ပါရမီကလည်းဒါအကောင်ကိုဒါအကောင်ပါရမီတော့နေပါရမီတက်ပြီးကောင်းနေတာအပတ်ဒီလိုပါလဲဆရာဘာမလို့လဲနေသေးတော့ငွေရည်နဲ့တက်လိုက်တဲ့စာသက္ကာရလောဘသုတ္တပနာလည်းငွေရည်နဲ့တက်လိုက်တဲ့စာလို့ငါပြောလိုက်ကောင်းမလားကောင်းပါရဲ့ဗျာမကောင်းဘူးဝန်ရောကနေငယ်ဟမ်ဒီကတည်းကနာမတက်တာဘာမှကိုမရှိပါအကုန်တက်စေကောင်းကြလားယဝင်ရှောနေဦးမယ်ဟမ်အဲ့လိုပြောရင်ကောင်းကြလားလို့မေးတာမကောင်းပါဗျာဟမ်မကောင်းပါဗျာကောင်းတယ်မကောင်းပါဗျာမကောင်းဘူးလားဟမ်
ဟာဒုရလနာဟာမခရလောဘနောတွန်ကြီးတဲ့လူတွေဟာမတတ်တာဘာမှမရှိဆိုရင်အဲ့ဒါကိုပြင်မယ်။ဘုရားတပည့်တော်ဝန်ချုပ်မှာပါဗျာလို့လေ။ဟာဗျာဒီတော့ဝန်ချုပ်မှာပါဗျာ။ဟုတ်ပါရော။ကံမ6သွားမယ်။အာဘောကနဲ့သာဝနနာတဲ့။အာဘောကနဲ့သာဝနနာ။ကာယဝတ္တမှာကဩမလင်္ကာနိဟုတ်တိနိမဟုတ်တိနိအားဖြင့်ဖွင့်သွားတာဗျာယန္နနာဟံကသူ့အတိုင်းနဲ့နောင်မီတ္တပါတိုင်းနဲ့ကေတိဇမတ်ွန်းဇောဩဟာရေတော်ကကေတ္တမတ်တုံဩဟာရေတော်ဖွင့်လာကေတ္တမတ်တုံဩဟာရေတော်ကေတ္တမတ်တုံဆိုတဲ့တောင်းနေတဲ့ဘုရားကေတိဇမတ်တုံဇာကေတိဇမတ်တုံဇာကဟုတ်တာတွေ့တာကိုဒုတိယဥပါရှင်ဒုတိယကဝိပါဒကျူတယ်စနှလုံးလဲပါပမာဏဥပတိကစတော်ရသွန်တသမကြံလေးပါဝိပါဒတူမဲ့စနှလုံးလဲပါမယ်ဆိုရင်ဒွန်သမတ်လောက်ပါလို့ပြောတာဘာသာနှစ်ပါအယပြမမဒွန်တွဲရဧတကအယတစ်မျိုးမတုကအယတစ်မျိုးအဲ့လိုအယကိုယ်ပြရတယ်ဆိုလဲဒွန်သမတ်ကျဲပါလို့ပြောတာဒီပါလဲတူတယ်နော်ဘုရားကျဲတာနော်ဒုတိယဥပါကျန်လဲတူတယ်စာမလုံးလဲပါတယ်ဘုရားပုဂ္ဂိုလ်လဲအရာကလဲကျဲတယ်အရာသမဏဥပတိကစတော်ရဒွန်သလမတ်ကျန်လေးပါဗရဏပအရာပြမမတွန်ကျဲရဘုရားပုဂ္ဂိုလ်အရာကျဲရဒွန်ကျဲပါဒွန်ကျဲတော့လဲနောက်ကပုဂ္ဂိုလ်ဧကုံနဲ့ထားတော့တမဟာရတွန်ပေါ့ဗျာရှိကပုဂ္ဂိုလ်ကဘိုးဘိုးနဲ့ဘုန်းနဲ့ဘိုးဘိုးပေါ့ဗျာဘုရားဆိုတော့ပထမဒါနဲ့ကြောင်းဆိုရတယ်ဒေတာသမတုသအဲပထမဦးကလည်းကြောင်းတော့ဒေတိသမတုသလို့တော့တဏ္ဍနာပြီဒေတာသမတုသဒေတာမတုဟုတမဟာရတွန်တမဝဇ္ဇနာဓာတုရမြေဘောလောကတမဟာရကဧဟုဘနဲ့ဆုံးတာသမဟာရဒွန်သမဝဇ္ဇနာဓာတုယမေဝလကံပိဒါနတ္တဒွန်သမဟာသမဝိဇ္ဇကိုးပါးမှာသမုစီအနေယင်းသမသမုစီအနေဟောဒီဘောလောသမလလင်္ကတ္တသံဝန္နာအတ္တပဒါဇာတိဒီပါနသမဟာရဒွန်နှစ်ချက်ခွဲလေရဒေတသမတုသကေတမတုဟုသံသမဝဇ္ဇနာဓာတုယမေဝလကံပိဒါနတ္တယင်းသမသမုစီအနေဟောဒီဘောသမလလင်္ကတ္တအာသမဟာရတွန်သမမဟုတ်သမဟာရတွန်သမပုရိသေဘောလည်းကောင်းသမလလင်္ကပတ္တာတာကြတာနော်ခွဲရပါလေခွဲမခွဲတော့ဓမ္မလလင်္ကပတ္တာပေါ်တော့ပါဘူးဟောရဇာတိတိတိအဲခွဲလက်ပေါ်နိုင်တယ်တွေ့လဲပေါ်နိုင်တယ်တွေ့ပေါ်ရင်လည်းချက်တယ်ပဲဗရဟောပိအဲပိဒါနတရဲ့သမလလင်္ကထိုက်ခွဲပေါ်ရင်ပိဒါနတရဲ့သမလလင်္ကထိုက်ရဲ့သမလလင်္ကပတ္တာယေလမတိသမဟာရအတမဟာရဒွန်သမပုံမဟုတ်သမဟာရဒွန်သမပုံအဖြစ်ကိုလည်းမတုံးစားကြည့်ဧကုပ္ပနဲ့ဆုံးတတ်တာလေးရှိပြီးတော့ဟောတာသမဏလင်္ကပဒလို့မှာပါနော်အဲဝါသိတ္ထကာဇီဝကာဇီဝဇာသမဏဘဗေဘယ်လိုမလို့ကောင်းဘူးဟေးကာဇိဝဇာဘုရားနဲ့ဒီလိုပေါ်ပါပဲရာဇိဝဇာတောင်းတယ်လို့ပြောလားကာဇိဝဇာကေတေသာမတုသဟုသောသာဟေးဒီကျင်မြင်လားတတော်ရဲတော့လည်းကြီးပြီဟိုဝရိတာမြတ်ဆောက်ဆံနေတော့ကာဇိဝဟုတ်ပါဘူးမိတယ်လို့ပြောလို့ဆောက်ဆံနေတော့လုံးနေတတ်တာတော်ပါမင်းကြီးညာဆောက်ဆံဟမ်ဆောက်ဆံပါညာအဲ့ဒါတော့မိတာမြန်ပါလို့ဒီရက်ကာဇိဝဇာကေတိသာမတုသဟုသောသာနာပတိကေတမတုပုဂ္ဂိုလ်ကေတာသာမတုသဟုသောသာနာပေါ်မပါသေးပါလားကောမင်းဟာပါကေတာသာမတုသကေတာမတုသမဟာရသောသမဝဇ္ဇနာတာပြောမည်ဒီကိုလည်းကောဝိဇ္ဇနာကိုပြပြသောကြောင့်ဝိဇ္ဇာသောနာယေသမသမုစီနဝတိပြေကိုလကောသမပြေသောလိန်နကိုပြပြသောကြောင့်သမာတာလင်္ကဒသာဝနာတနည်းတနည်းပါဖွဲ့သမာတာလင်္ကဗလာနဲ့သမာတာလင်္ကဒဖွဲ့နဲ့
တန်ဒီကေတေသာမသုံသာဟုသောသာနာပတ်ဖြင့်ကေသမတုပုဂ္ဂိုလ်ကေသာသာမတုသာကေသမတုသောသနာဝသနာတာပြောမိကိုယ်တော်ဝိချွနကောပိသာသောသောပိရဏယသဝနာယေသမသမုစီနဝသိမိကိုယ်တော်သမဖြစ်သောလိဏကောပိသာသောသောသမတာလိင်္ဂဓာသဝနာယေသမတိအတမာရာဒုသမဘောသမာရာဒုသမိကိုယ်တော်သမဖြစ်သောလိင်္ဘောကောပိသာသောသောသမာဓိလင်္ကာပရသဝနာသာဂရဆရာတိတေပါတိဟုတ်ပြီရပြန်ပေါ်မိမာစတို့လက်ပါပြန်ဆိုဟလာကာဇီဝါကြကေတေသာမတ်သုံသာဟုသောတောင်းတာပတ်ဖြင့်ကေသမတုပုဂ္ဂိုလ်ကေသာသာမတုသာကေသမတုသမာဓိဒုသမဝသနာတာပြောမိပြီကိုလည်းကောဝိဇ္ဇောနကောပင်္ဂသောချာပိရဏသဝနာယေသမသမုဇိနဝတိတိကိုလကောသမပြေသောလိဏကိုပင်္ဂသောချာသမာဓိလိင်္ဂဓာသဝနာသာဂရဆရာတိတေပါတိဓနိကာဇိဝါကြကေတိသာမတ်သုသာဟုသောသောနာပတ်ဖြင့်ကေသမတုပုဂ္ဂိုလ်ကေသာသာမတုသာကေသမတုသွန်သမဝသနာတာပြောမိတိကိုလကောသမတိဝိဇ္ဇနာကိုပြများသောကြောင့်ဝိဇ္ဇနာသောနာယေသမသမုဇိနဝတိပြေကို၎င်းသမပြေသောလိင်္ဂကိုပြများသောကြောင့်သမတာလိင်္ဂဓာသောနာယေသမတိအတမာရာဒုံသမဘောသမာရာဒုံသမိပြေကို၎င်းသမပြေသောလိင်္ဂကိုပြများသောကြောင့်သမတာလိင်္ဂပရသောနာသာဂရဆရာတိတေပါတိညတ်ကောင်းမယ်ဥပတိယံကံမှုမင်းနော်ကေသာသာမတုသာကေသမတုသာကေသာကေသမတုဝိပတေတကံကေသာသာသံတို့လက်သံတို့တိရိဟင်းဘယ်လိုမျိုးပါဘူးသံတို့ဒီမပေါ့ကေသာသာသံတို့လေးဘောဒီပြည့်ဟောပလိဟာသမန္တေပြန်နေတော့ဟာအသက်ကြီးရင်အဲ့လိုလုပ်ပါလို့မှတော့တော်တော်ကေသာသာသံတို့လေးမနောစာဘုံမနောစာတိုင်းတော့သမနောစာဒီမနောစာတိုင်းတော့ဘာဖြစ်လဲသံတို့သာမတုံနည်းလေဟဲ့တုံလို့မပေးနဲ့ဟာသံတို့သာမိုးစေးဒီကေသာမတုသံမေမိုးစေးကေသာသာမတုသာကဒုသမဝိဇောကေသာမတုကဒုသမဘောကေသာဘောမတုဘောကေသာဟုသောဝိသေသဘောဟာလုလမယ်လုလမယ်ဘောမေရိယာဝိသေသဘောမုဇာမေယိဒောယိမုသိိနေခြင်းခြင်းကတကဲဟာလေဟာရှင်နမဩဟာရိတော်ဘာလားဘေရှားခြင်းဘေရှားခြင်းဘေရှားရိယာကိုကြောင်းပြုရဲ့ခြင်းခြင်းကတကဲသို့ဖြစ်သောအညမညာပိကသမ္မန္တိဟုတ်ကိုအညမညာပိကသမ္မန္ကိုသာဓုသာရမေယိကေသမတုဟုသောသမဘောလုယကသောမုဇ္ဇာဌာနတာရလူမသောသံပင်မုဇ္ဇိတို့ကိုယာဤသံပင်မုဇ္ဇိကိုယာဤသံပင်မုဇ္ဇိကိုယာဤအေးအဲ့လိုအဲ့လိုဝိဇ္ဇုန်ရဲ့ညောက်တောက်တရမယ်ဘောဓနာဆက်ကထောက်တရမယ်ဘောဓနာဆက်ကတို့ရင်ပရိယေကတော့မတုကတော့ပရိယေမရှိဘူးနော်မတုကပရိယေမရှိဘူးကေသာတော့ပြည်ရည်ပေါ်ပါလေကုံတလာတို့ဝါလာတို့ဟုတ်တမင်္ဂရုဟာတို့မုဒ္ဒဇာတို့စားတဲ့ပြည်ရည်ဟုတ်လားသူပြောင်းလိုက်ပြီးတာပဲဟုတ်တမင်္ဂရုဟာမတုဇာတို့ပြည်ရည်တရားမျိုးသည်ဟာဝါလာမတုဇာတို့ပြည်ရည်တရားတို့သည်ဟာမုဒ္ဒဇာမတုဇာတို့ပြည်ရည်တရားတို့သည်ဟာလားခြေပေါ်ပြောင်းလိုက်ပြည်ရည်ပြောတာပဲတခါနောက်ကယန္တလာကေသမတုံဩဟာရေတ္ွာကာတာယနိဝဋ္ဌာနိအိသရေတ္ွာအမကာတာယနိအလဲရောက်လာတယ်ကာတာယနိအလဲရောက်လာတယ်ကာတာယနိကိုကတာယရတ္တပိတ္တတယလို့ခေတုဝိသေသနာပြလကဝိဇ္ဇောဘုရားဟုကျမ်းဒါမျိုးကိုဝိဇ္ဇောအပြလို့ခေါ်တယ်နော်ဝိဇ္ဇောစေဝိဇ္ဇောထုဝိဇ္ဇောဘုရားသုံးမျိုးတော့မှာခေတုဝိသေသနာပြလတ္တဝိဇ္ဇောဘုရားဟုကျမ်းလက်ဟ
ိပ်ပန်နဲ့ ქვენ ပြတာဝိသုအပြလေးပါဝိသုအစ်စ်မဟုတ်ပါဘူးเนาะတော့အတော်ဖန်ရရှိတည်ဖြစ်ကြဖန်ရရှိကုန်ဒီဖြစ်ကြကတယရသပိတာကအနေရဆိုလိုဘိုးလည်းရတယ်ကတယရသောပိတောဣတိဟိတိကတယရသပိတာနိတော့အဲ့လိုဧကိုဆိုလည်းရတယ်ဘိုးဆိုလည်းရတယ်ကတယရသောဘုဟုပိမကံဟောပါတတ္တယတွေ့ရမြေဘိုးဗျာကတယောရကတယရသောပိတောဣတိဟိတိကတယရသပိတာနိဘုရားထားခြင်းကတယရတာပိတာဣတိဟိတိကတယရတာပိတာနိဒါကသူ့ရဲ့ဝိဇ္ဇာကိုပြောတာကတကတယာနိကိုအဲ့လိုဆိုရမှာပြောတာမဟုတ်ဘူးကတယရတာပိတာတရားကကတယာနိကိုဝိဇ္ဇာပြရုံနဲ့ပြတာပိတာတရေအလုခဏလည်းမဟုတ်ဘူးရတ္တတရေအလုခဏလည်းမဟုတ်ဘူးနော်တရားကြီးမှလာတဲ့အတန်းရတ္တတရေရတ္တရာဂာရီတရေခေါ်တာပေါ့ရတ္တတရေရာဂာရီတရေကတယနာရတ္တနိကတယာနိတို့ဝိဇ္ဇာအစစ်ကိုအဲ့လိုဆိုခိုင်းတာကတယရတ္တပိတတရေခိုင်းတောက်တယ်ဆိုတာကဝိဇ္ဇာအပြားလေခိုင်းကိုတောက်တယ်မှန်တော့ခိုင်းဆိုတာပြောတာကတယနာရတ္တနိကတယာနိတို့ရတ္တတရေရာဂီပြောပြတာရာဂတိတရေပေါ့ရတ္တတရေရာဂတိတရေကိုသနာချပြနာပစ္စည်းကတယကနေကာတယပြီးတော့နာအနုပံပါရဝိယနာပစ္စည်းရတ္တနဲ့ရာဂတိအနေမှာသက်ပါတယ်တခါကတယသရှိပုဂ္ဂလိကိုကတယရတ္တလို့ဖွင့်ပြတဲ့ကြောင့်ကတယရထန်ကြီးကိုယူပါအခက်ကိုမယူပါနဲ့ထန်ကြီးကိုယူပါအခောက်တော်မုံကြည့်ပြီးဆိုရမှာပြောတာမဟုတ်ပါဘူး။ဖန်ကြီးပါ။ကတာယအယဖန်ကြီးဝေယူလို့ကတာယရတ္တကအယတော်နောက်ကပြကြတာဝိဇ္ဇပြတဲ့တက်ကလေးရဲ့ဒီပဲသဘောလေးရဲ့နော်။အယကတာရတ္တပိတတယဟုတ္တသံဝရဏတိကတာယနာရတ္တနိကတာယနိဝရတ္တတိဝသနတပြုရမျိုးလည်းပါ။ပြရတတ်နပိစီရတ္တနနသတိဘောလည်းပါပိစီရတ္တသံဝရဏကတယပုတ်အယကတယတဲ့ရှိပုဂ္ဂလိယကတယပုတ်နာပစ္စည်းကိုရကတယပုတ်အယဖန်ကြီးဝိုးယူရမြို့လကကတယရတ္တမနောကတယရဖန်ကြီးဝိုးယူရမြို့လောကေပြပိတယထသံနာအထဝတာရှာတိစီပါတိကတယရတ္တပိတတယကကတယနိယဝိဇုဖြကတယရှိပုတ်အယကတယရတ္တလို့ဆုံးပြနော်အဲဒီလောက်ဝတ္တဘောဓိဒီလောက်ဝတ္တမုနိသဒ္ဒယရဏဒိနာဒါယဥဒ္ဒနနာတေသာဒါယာနိကိုကတယနာရဒာနိကာဒါယာနိဟုရဒာယဥနာပြုအပိတိဘောဂောဒီလိုနာဘုံညာလောဒေါပိဒါနတောဘုံနောသာဒီစီရဒာယေနမတုဝိတိဘောဂောရေဒီစီနာဘုံညာလောဒေါပိစေတောဘုံနောသဒ္ဒယဘောဝယသံဃိဝိဝါဒိတိဘောဓဘောသုဇာနာဘုရားသောရောပိတေယသာသမဏနာဒါရဆရာတိဒေဝာတိပြန်ဖို့သဒ္ဒယရတ္တပိတတယဥသောသမဏနာပတ်ဖြင့်ကာလာယာမိကိုသဒ္ဒယေနာရတ္တိကာလာယာမိဟုသဒ္ဒယေနာဝိဝါဒိတိဘောဓဘောဒီဒေါနာဘုရားသောရောပိဒါနတသမဏနာနာပိစီသဒ္ဒယေနနာတိတိဘောဓဘောဝေဒိတိနာဘုရားသောဇောတိတေနာသမဏနာသဒ္ဒယဘောဝယသံဃိဘောယူဝါဒိတိဘောဓဘောဒေဝတာနာဘုရားသောဇောတိတေနာသမဏနာသာရတရားတိဘောဓိမြတ်ကောင်းမယ်သဒ္ဒယေနရဏာတိသာရယာတိသဒ္ဒယေနပန္နိတိသဒ္ဒာလီသောဘုံဘောဝတ္တောတိသဒ္ဒာသာဒယာနိပါရိသောဘုံဘောဝတ္တောရာယမရဒာနိကာသဒ္ဒေဟိတောသာဒယာနိကာရဏတေသောသဒ္ဒယဘောနာပိစီသဒ္ဒယဟုသောဘေဘောဟိယတာသာဟိတောဘောဘောဇာတေယိသောဤသောဘုံဘောဝတ္တောနေဘာရကတာရိယသာရကဒါရီယာလည်းဌာနီဌာနကြံလည်းဖြစ်ပါလေ။သူအဝတ်အပေါ်မှာဆွေယူထက်လိုက်တာဟုတ်။သာရကဒါရီယာဌာနီဌာနသို့ဤသောဘုံတော်ဝတ္တောနေသာရကဒါရီယာသာမဒါရီယာဌာနီဌာနသ
ဆိုးကြီးဆိုးကြီးကဌာနီအဝတ္တဌာနသာမိဓာနာရိသတိသံဃောဘုရားသာရိယိသာတိယဘာသုဂုဇာရမဇာမိမာသောသို့ဤသံဤတင်သောဘုဘဝတ္တဝရယိသောသောသို့သောသို့သောဉာဏတော်သည်ဒီဝေဒနာတို့ဒီဝေဒနာတို့ဒီတို့ကြောင့်သောဂတိဘောဓနာတော်ဘုဘဝတ္တမာရိယိဟေသနုနာကိတ္တမတုံဩဟာရတ္ဝကာတယာနိဝဋ္ဌာနိအိသရတ္ဝကာတယာနိပြီးတော့ဝဋ္ဌာနိလို့ဆက်ပွင့်နေဝဋ္ဌာနိကြတော့ရှိရသရူပိဋ္ဌာဝိသေသနာပဲဆိုဆိုဟေတုမန္တဝိသေသနာပဲဆိုဆိုဓမ္မစရိယစရန္တာနာနှုတ်ဆဝိကာနိအဲ့ဒါဝဋ္ဌာနိဝဋ္ဌာနိဆိုလို့မဲ့ရှိရကာတယာနိနဲ့တွဲတဲ့ဝဋ္ဌာနိပါကာတယာနိဝဋ္ဌာနိပြောသမဇရိယံသရဏဒါနနှုတ်ဆိုပိပန်ဒီကသရူပိဋ္ဌာဝိတေသနာသယုတ်ပြရတဲ့ဝိတေသနာလည်းဟုတ်တယ်အကျင့်မြတ်ကိုကျင့်တဲ့ပုဂ္ဂိုလ်လည်းရောက်ပါတဲ့အဝတ်စတာဖန်ရည်ဆန္ဒကိုဝေယခြင်းရဲ့အကြောင်းဒီမန္တဝိတေသနာပြောလေရတယ်ဒီမန္တသယုတ်ပဲကြားလိုက်သယုတ်ကြားလိုက်ဒါကာတယာနိကဝိုးနောက်ကဝဋ္ဌာနိကိုဆက်မှာသာတယာနိဝဋ္ဌာနိအယလို့ရှိရဝိတေသနာယောနဘဝဋ္ဌာနိဝိတေတရားယောပေါ့ကာတယာနိဝဋ္ဌာနိအယမြမလို့တော့ဖန်ယူဆုံးတော့အဝတ်တော်အယဖန်ယူဆုံးဆိုတာအာမဲ့ပုံနေအောင်ဆိုထားလာယူရမလားဘာကြမ်းကြမ်းနေယူရမလားဘယ်လိုလဲအာအချင်းတွေကိုကျင်းတဲ့ပုဂ္ဂိုလ်နဲ့ရပ်ပတ်တဲ့အဝတ်ပဲဝတ်လို့ဖြစ်မှာဘုံမဲ့ပြီလည်းပဲဖြစ်နေဟုတ်လားဘာရေဆောင်တဲ့ဝတ်လို့ပဲရမယ်ရောက်ပါပါလို့ဝတ်လို့ဖြစ်တော့မဟုတ်ဘာရေဆောင်တဲ့ဝတ်လို့ပြီးတော့မဲ့ပုံနေကြဝတ်ဘုကာလာတို့တတိယောင်းတတိယောင်းဆိုင်ကြီးကြောင်းရတယ်တတိယောင်းနဲ့ဆိုသုတိတာသူကတတိယောင်းလာတယ်သူကတတိယောင်းကတည်းကမဲ့ညေးရေဆောင်တဲ့ဝတ်လို့ဆန့်ပြောင်းနေတယ်ဟုတ်လားဘာရေဆောင်တဲ့ဝတ်တွေအရအကျင့်မြတ်ကိုကျင့်တဲ့ပုဂ္ဂိုလ်ကလောက်ပါတယ်သမဏမာရုပ္ပတိတေဝဘုကံဒီကတော့သမဏမာရုပ္ပတိတေဝညာရပ်ပတ်တဲ့ဘုအချင်းမြတ်ကိုကျင့်တဲ့ပုဂ္ဂိုလ်ဝတ်လိုက်တဲ့သူစတေရှိရမယ်ထဲပါမယ်နော်လှလာပြီးကတော့ဘုစတေရှိချင်းထဲပါချင်းကျင့်တယ်ချင်းနေချမ်းချက်မြေလက်ကနေစင်လုံးအေးချမ်းပြီးတော့မြေရပြန်မှာစင်လုံးအေးချမ်းပြီးတော့တက်ကောင်းနေကိုဘောအချင်းမြတ်ကိုကျင့်တာဒီလိုပုဂ္ဂိုလ်ကိုဒီအဝမျိုးကိုဝတ်တာကိုအဲ့လိုသင်ရလာမြတ်ပတ်တဲ့အဝမျိုးကိုယူပါလို့ပြောတာသူပဲချဝိတ္တနာဘာဝတ္ထခေါ်ရရပါတယ်အကတာနိဝဒာနိဆိုတာအခြင်းညာကိုကျင့်တော့ပုဂ္ဂိုလ်ကလည်းပတ်တော့အဝတ်ကိုအဝတ်ပင်ဒီဟူသောဒိဋ္ဌိကိုသိကြည့်ပါသည်ဆိုလည်းဖြစ်တာပါပဲမသူပဲချဝိတ္တနာပို့ပြီးတော့ခံရချင်ပါပါဒါရသမဇရိယံစရံဒါနနှုတ်ဆဝိကာနိဝတ္တသံဝန္နနာဖြင့်အောရှိယကာတာယနိရဲ့နဘဝဋ္ဌာနိရဲ့နှစ်ပုဂ္ဂိုလ်ကိုပေါင်းပြီးတော့အရာကောက်ပြတယ်ကာတာယနိဝဋ္ဌာနိအရာဝါဖန်ဤသွန်သောအဝတ္တအရာအကျင့်မြတ်ကိုကျင့်သောပုဂ္ဂိုလ်တို့အားလည်းဘန္တော်အဝတ္တကိုယူရမည်ဟုသိကြပါသည်အကျင့်မြတ်ကိုကျင့်သောပုဂ္ဂိုလ်တို့အားလည်းဘန္တော်အဝတ္တကိုယူရမည်ဟုသိကြပါသည်လျော့ပတ်ချင်တာရေးကြည့်တာဟုတ်ရဲ့အလွန်ရည်ပြီးရောကွာဒီလိုဖြစ်သူပါလားလောမမက်မလျော့ပါလဲတည်းကြည့်ပါဦးလဲဟောဖိုင်းချောင်းတဲ့ဟောလောဘအာယုံမဟုတ်တဲ့အဝမျိုးမာနအာယုံမဟုတ်တဲ့အဝမျိုးကိလေသာရဲ့အာယုံမဟုတ်တဲ့အဝမျိုးစိတ်ကိုယ်သာရင့်ကျက်သွားတဲ့နဲ့တည်ငြိမ်သွားတဲ့နဲ့အဝမျိုးဒါကိုတင်းနေရင့်ကြွားကြမယ်အဲ့လိုအော်မျိုးကိုယူပါလို့ပြောတယ်ဘာရစမ်းတဲ့အပေါ်မြင့်မြတ်တဲ့ဟောမြင့်မြတ်တဲ့အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်ဝတ်တယ်ဆိုမြင့်မြတ်တဲ့ဟောဖြစ်တော်တာပေါ့ဗျာမြင့်မြတ်တဲ့ဟောကိုဝတ်တယ်လောကကလူချမ်းသာကိုဘာနဲ့တန်ဖတ်တယ်လဲအရှိဖြင့်တန်ဖတ်တယ်အရှိဖြင့်တန်ဖတ်တယ်ဓမ္မတွေကတော့လူချမ်းသာကိုအတိအကျတတ်မှတ်တယ်။အတိဆိုရင်တော့အကျင့်လည်းပါရော့အတိအကျတတ်မှတ်တယ်။
အရှိနေရဲ့လောကကလူဆင်းရဲတွေလူမွဲတွေလို့ပြောတာဟုတ်လားအရှိနေတယ်ဆိုရင်အာလူဆင်းရဲတွေလူမွဲတွေလို့ပြောတာဟုတ်လားအရှိကြွယ်ရတဲ့အာအိုက်ဆိုင်ချမ်းသာအယံချမ်းသာဒီလိုပြောရနော်ပိစိလလကပေါ်တဲ့ဘုန်းကြီးကအာအယံချမ်းသာတဲ့ဘုန်းကြီးအယံချမ်းသာတဲ့ဘုန်းကြီးဒီလလာပါပြည့်ပြည့်စုံစုံဘာမှမရှိတော့လည်းအနေထံကအမှန်တန်ကောင်းအာလို့ဆေးရမွက်တည်တဲ့ဘုန်းကြီးပဲလို့ပြောရတယ်။ဒါကြတော့တော့ဒီမှာတရားကျင့်တောင်းကန်တိုက်တာပစ္စည်းမှန်တရားအကုန်လုံးစွန့်လို့တော့တော့တဲ့တော့တရားအထုတ်တရားအထုတ်တော့သူ့ပါသွားတာတပိတ်ကတလုံးငန်းကတုံးတယ်ခင်ဖို့ထိုင်ဖို့ရေငယ်လေးပါသွားတယ်ဟောရတော့တိတ်တာကောင်းအောင်အိတ်တယ်တော်ရကြတော့ကတင်လည်းမရှိ၊ကျန်တော်လည်းမရှိ။ဒါတတိကဇလုံးပါသွားတယ်။အခုံးပါကျန်သွားတယ်၊မထက်တင်ငန်းကြီးတစ်ဖက်ပါသွားတယ်။ခြံမိုးပြုတ်ကိုတရေနယ်လေး၊သမဘုံနေထိုင်လေးအခင်းလေးပါသွားတယ်။သဘောတော့ဘုတ်တတိကဇလုံးပါသွားပြီးပြီးတော့ဝယ်ရဲ့အတွက်တင်ငန်းသုံးချက်ပြီးပြီးနေရဲ့အတွက်မထက်တင်ငန်းကြီးပါပါတယ်။ခြံမိုးတရေနယ်ပါပါတယ်၊နေရဲ့အပြည့်ပြည့်စုံသွားတယ်။မရှိမဖြစ်တဲ့တရှိတော့တင်ပြီးသွားတယ်လို့တော်ရတာလို့ပြောဒီမှာတရားချင်းလို့တရားအထုံးလူချမ်းသာကိုအရှိနဲ့တိုင်းတာတဲ့လူတယောက်ကအဲ့ဒီကိုရောက်သွားကက်ခတ်တယ်ကက်ခတ်တယ်ဟာကြည့်ရတယ်ချမ်းသာလားဒီကိုယ်တော့မဲကထင်းလည်းမရှိချင်းထောင်လည်းမရှိခေါင်းအုံးလို့လည်းမရှိတက်တာလည်းမဖြစ်ဒီလိုလည်းမဖြစ်အဲ့ဒီကတက်တာလည်းမဖြစ်ပန်တာလည်းမဖြစ်ဘယ်မှာလဲအတုံးဆောင်ပါပါလဲမရှိတော့ကိုချိုးရတယ်ပေါ်တော့ဟာခွန်မဲကြီးကန်ထားတယ်ကြည့်လားမင်းသားလေးဆိုရင်ခွန်မဲကန်ပြီးအင်းအင်းလျှောက်တောင်းစားရဲ့ဗျာချိုးတယ်လေချိုးတယ်လေကဘာလဲစင်မချမ်းသာတာဒီလိုကြီးလို့ရတာသူကဘယ်လိုလုပ်တတ်မှာလဲကဘာအစီရဲ့အမွဲတီဆုံးဘူးတတ်မှာတော့ကချမ်းသာတော့ဘာနဲ့တန်းတာလဲလေဒီစီအရှိနဲ့တိုင်းတာတဲ့လူတယောက်တရားကျင့်ကြအားထုတ်နေတဲ့ယောဂီယဟန်ကိုသွားပြလိုက်တာပြောတော့ခုနကပတိစီမှမရှိအနာမပတိရောလမ်းပါစားစရာတောက်စရာမုံပုံစရာတစ်ခုမှမရှိသံဃာမယ်ခင်ကြတပိတ်ကဲလို့အင်းကြီးစားသံဃာအဲ့ဒါဆိုမင်းတို့ပြောတာအမလေးခွဲ့လို့ဒီကန်တောင်းစားငါကျင့်ဆန်းတာလို့ပြောရည်ပြရတာဒီလိုကြီးပြရတဲ့ဒီမှန်တာဟဲ့ဒီမှန်တာလားတော်တော်ဆင်းရဲမွဲတည်တယ်ကိုယ်။မတော်မတော်ပါနဲ့ကောင်းမလဲဗော။တတိတာသူ့အကဲခတ်ကြည့်တာရာ။အရှိစီစီဆိုဘာမှမရှိတော့ဘူး။ဘာမှမရှိဘာမှမရှိ။အင်းချင်းရှောက်ကံမဲ့ကံတောင်းစားနေရတယ်ကွာ။တော်တော်ဆင်းရဲနှောင်းပါတဲ့ကိုယ်တော်ပဲအမလေးကပါအရှင်ရဲ့အမွဲဆုံးလူနည်းမှာတွေ့မှတွေ့ရတဲ့ခြင်းပြောဖို့ရ။ကွာအရှင်ရဲ့ကြောင့်ဒီလိုတတ်မှတ်သွားပြီ။ဟန်တာကိုအရှင်နဲ့တန်းကြတဲ့ဒီကမင်းတို့ကိုဘယ်လိုလုပ်စားရသွန်းတာလဲ။ဟဲ့ဒီလိုဆိုင်မင်းဘယ်အရှင်ကျသွန်းတာပါလဲ။တပါအမွဲဆုံးလူဟာ။ဘာမွဲဆုံးလူပါညာ။မင်းဘယ်ထက်ပါနေလဲလို့။တပါကျန်တာဆုံးလူပါလေ။တပါအမွဲဆုံးလူတဲ့ပါနေတဲ့ဟာ။ကွာကိုရှော့ပြော။ပါတဲ့ပါနေရဲ့။ဘာအမွဲဆုံးအရှင်ရဲ့ဆုံးအနန္တဆုံးပုဂ္ဂိုလ်ကြီးဟောနောက်တယောက်ကလူချမ်းသာကိုအကျင့်နဲ့အသိနဲ့တိုင်းတာသတ်မှတ်တတ်တဲ့လူတယောက်ကတဲ့ဒီရရောက်သွားတယ်ရောရဲ့ရောက်သွားတော့ခက်ခက်တယ်အာနာမပစ္စည်းကဘာမှမရှိဘူးခန္ဓာနဲ့မကင်းနိုင်တာလေးတော့ပဲအနန္တခါမဝတ်တတ်ရှိတယ်အနာဘောချက်တော့မာယုံထားတဲ့အရင်ရှိတယ်။ဘာမထက်တဲ့အရင်ကမှရှိတယ်။တက်တုံတက်တာကောင်းအောင်ဧည့်တယ်။ခင်းရတဲ့ငွေလေးပါလေ။ကိုယ်တော်လည်းကြည့်ပါလေမပါမရှိ။အဲ့ဒါသာဘောတဲ့ငွေရှိတယ်။တုံးစားပါမလည်းမရှိ။မင်းတို့ကနဲလိုက်တာဒီပါမလို့။အမေတို့ကြည့်မှတော့နော်။အမေလေးတို့ကနဲလိုက်တာလောကနဲလိုက်တာလူတော်သူတော်မှာနေရင်ဒါရီအကုန်ပြည့်စုံလာပဲ။တရားကိုလိုချင်လို့တော့တဲ့လာတာဘာသုံးဆောင်မှအခုမလိုချင်တော့လို့ပြစ်ထားကြတာစွန့်ထားကြတာမရှိတော့မွဲလို့ဘုရားအဲ့ဒါမျိုးရှိတာမဟုတ်ဘူးမလိုချင်တော့
ကုန်ပြီခဲ့လို့အဲ့ဒါလည်းမရှိတာတော့ခက်ခက်ကြည့်တာပြရတယ်။စားကြည့်တော့ချိန်ကြတော့တပိတ်ကလေးကိုင်းပြီးတော့အေးဒီရောက်ဆန်းခံ။အဟောလူတရားကြောင်းလာပို့တယ်ဆိုအရှင်တော်ကြီးဖြစ်နေတဲ့မှာပြေဘူး။ဟောကဘုဒ္ဓလောကလေးကတော့ဆန်းခံလိုက်တာကောင်းတယ်။တေသွန်တေသွန်ဘာမှကောင်းကြည့်ရလည်းမဟုတ်ဘူး။ဒါအဲ့ဒါအိမ်ခံများများလည်းရှင်းဟောရတော့ကိုလည်းကျမ်းမာရတဲ့ရ။ဘုရားစာကြီးတော့ဒီလိုကောင်းကြီးတွေကျင့်ဆောင်လည်းဖြစ်တပိတ်ကံအင်းစင်ရှောဘုရားလေးဟိုးတရားလေးမှလုံးဆောင်ကြရတာလောင်ရရစီကြံတဲ့အိမ်လောက်ပဲရှိရှိချက်မသွားတော့ကျန်တာပဲပါလာလာလေးဖုံးပေးဒါလုံးပေါ်လိုက်တာစိတ်ကျော်တဲ့နေရာဆက်မှဒီနေ့ဆက်ခတ်ကြည့်လက်ခံချင်းတုံးတဲ့အချိန်မှာတွေ့ဘူးဆုံးကံတဲ့အချိန်လေးတော့မတရားမှိုက်ရပဲဆုံးဖုံးပေးတဲ့အချိန်လေးတော့တရားမှတ်ရပဲလူကြည့်လိုက်တော့လည်းငင်းချလိုက်တာကြီးလို့အေးချမ်းလို့ဟာအဲ့ဒါလူဝဲနေတာမဟုတ်ဘူးသိရနေတာမဟုတ်ဘူးတပါအချမ်းသာဆုံးလို့ဒါမျိုးခေါ်တာကိုယဟန်တပါတဲ့နဲ့သူတယောက်ရဲ့သမုတ်ခံရတယ်အစလူကဘာသမုတ်သွားလဲသူကဘာအငွဲဆုံးလို့တဲ့ရနောက်လူရတယ်နဲ့သူကဘယ်လိုသမုတ်သွားလဲကဘာအချမ်းသာဆုံးလို့တဲ့ဗျအဲ့ဒါနော်ငမရတဲ့ကိုယ့်ကိုငမပြီးတော့သမ္မာတာလဲအဲ့ဒီကြမ်းနေကြဘာဒီလိုသမ္မာတာဟာကဘာအမွဲဆုံးတိုင်းပြီးကဘာအဆင်းရဲဆုံးတိုင်းပြီးဘာနာနဲ့ကြားကြတာဟုတ်ရတယ်ဗျအော်ငမရတဲ့ကိုယ်ကိုပေါ်ပညာကြီးကတော့အဆင်းရဲတဲ့တိုင်းပြီးဆိုပဲဒါပေမဲ့ဘာတဲ့ဒါကမှတော့လာကြည့်တယ်ဘဝရဲ့အနှစ်ထွက်လပုံကြီးစနစ်ဓမ္မကအဲ့ဒီတိုင်းဒီမှာမှအပြည့်အစုံရှိတယ်ဆိုပါလားဘယ်မွေးရှင်မွေးလို့ဒီလိုဓမ္မလေးလာဖို့တော့မသွားဘူးမာလာပြီးတော့ကြည့်ကြတယ်လူတွေနဲ့နားကြည့်တော့ဆင်းရဲမွေးတွေကဘုံတန်းလုံးမဟုတ်ဒီကြီးလေးနဲ့အေးအေးမြတ်မြတ်ဘုရားတော်ကြောင်းတော့ကိုယ်တို့လည်းလို့ဒီကြံကြနေကြကိုယ်တို့ရဲ့ဒီနန္ဒရာအေးအေးမြတ်မြတ်ဒီကြည့်တဲ့အာရုံကိုဓမ္မနဲ့မိပြီးတော့မင်းချသွားမိကြသူကြတယ်အဲ့ဒါတော့တက်ခံအပေါင်းလိုက်လာကြည့်လိုက်တော့ဉာဏ်တော်ရှင်မတရားသင်္ခါရံဒီပတ်ဆောင်ခံပြီးရဲ့လာဒနာရင်လောင်းလာတယ်လာဒနာပြည်သားရှင်မတို့လောင်းလာတယ်တခါလေလာတို့ဒီလိုဓာနာတွေပြင်းတော့ဒီလိုကြည့်ရောလဲမျက်နှာကလည်းကြီးကြီးလေးလေးအေးအေးဆန်းဆန်းအဲ့ဒါသူကပြောတယ်ဗျာအမလေးရကဘာအွဲတို့ပဲဟုတ်ပါမလဲကဘာအချမ်းသာဆုံးကိုဒီမှာဗျာဒါသူချမ်းသာကိုဓမ္မနဲ့တိုင်းကြတယ်အကျင့်နဲ့တိုင်းကြတယ်ဒီလိုနော်ကဘာအချမ်းသာဆုံးကိုဒီမှာသူကြည့်ရတာဒီမွဲပုံစံလည်းမဟုတ်ဘူးလို့ချမ်းတယ်အရှိလာသမားအာယံကိုဖြစ်တဲ့နေ့ကလက်ခံမယ်ဆိုတဲ့နေ့ဒီနေ့ကလည်းရတာအေးချမ်းသာနေရတာဆိုသူကဓမ္မနဲ့ညီကြည့်လိုက်အကောင်ဆိုလေအမလေးနဲ့တမ်းနဲ့တင်းနဲ့တမ်းနဲ့ဒီလိုကုသိုလ်စိတ်တင်နေကြတာအာဘုရားကောင်းကဘာသနာဝမိဂါဆောင်ဆောက်တဲ့တန်ခါကြည့်ကြည့်သိကြည့်အများကြီးရှိတဲ့တန်ခါတွေကိုစားဝင်နေအကုန်စားကုန်လူသားတွေဆိုပါလားအမလေးသူတို့မတမ်းနိုင်ဘူးဒီမှာပေါ်ကြံပေါ်လိမ့်မယ်တို့တော့မတမ်းနိုင်ဘူးဒီလိုတွေကတမ်းနိုင်တယ်အဲဒီဘက်ကဟုတ်လားအချမ်းသာဆုံးကြီးရဟုတ်တယ်သူချမ်းသာကိုဓမ္မနဲ့တိုင်းကြတဲ့ဒီနေ့အတိအကျနဲ့တိုင်းကြတဲ့ဒီနေ့သူချမ်းသာကိုအရှိနဲ့တိုင်းကြတဲ့ဒီနေ့ကျတော့မြန်မာပြည်ကဒေါ်လာတန်းချီရတယ်ဘယ်လိုရှိလဲပါ။ဒါမှမရေရန်ကြည့်ဒေါ်လာတန်းချီလဲရှိအောင်လဲဘယ်သူမှလည်းမစောင့်ပါဘူးဗျာ။ဟဲ့ဒီရင်ကအရှိရင်ဒီပဲအဲဒီဝါလည်းချမ်းသာနဲ့ဝါလည်းချမ်းသာလို့ဒီဘုရားကပြောဆုံးရ။ဘောတန်းကလည်းရှိနေတယ်။အားလုံးကဘာကိုလို့နေကြတယ်မင်းတို့ဒီဟာတွေကတော့အမွဲတော့တွေလားဟမ်ဘာဆုံးဘာဆုံးတွေလဲအာဆုံးတွေပါဟမ်ဘာဘာဆုံးတွေလဲဟမ်ဒီလားဆရာအာဆုံးဆိုရယ်အနာဆုံးဆိုဘုရားမှာတော့ဘာဘာဆုံးတွေလဲမောကဘာအနာဆုံးတွေပါဘာလို့လဲကမ္မကမ္မပြောရတဲ့တိုင်းဒီမှာမိမတိဆက်ဆက်ပေါ်ကျွတ်နေလာဘဒေဃာရနောဘုရားလေးလက်တမောမောမျောလို့တီးလေးရဲ့ချာ
အဲ့လိုလေးနေခြင်းနဲ့စိတ်ကလေးကမဖြစ်ရဘူးလားပါဖြစ်တတ်တယ်လားဟောကိုယ်မှာဓမ္မတွေရှိတာအမှားဆိုဓမ္မသိတဲ့ပုဂ္ဂိုလ်ကဟဲ့ဒီနေ့ကျင်းရတဲ့နေ့ချင်းမှာအာမေဘာဆိုမရဘူးမပိုင်ဘူးအာတပိတ်ခါကိုပိုင်နာမဟုတ်ဘူးနောက်လာဆိုကိုပိုင်နာမဟုတ်ဘူးနောက်နေ့တည်းကိုပိုင်နာဘာတတရားရေလဲကိုပိုင်နဲ့ရေမဟုတ်ဘူးတရားအခုကိုပိုင်နဲ့အချိန်တိတိပတ်တချိန်နဲ့ရှိတာကိုတော့မဲ့အဲ့လိုလို့ရမှာကြီးကိုအရာလည်းကလည်းရှိုးဘုရားရှိတော့လည်းရှိုးစရာမဖြစ်တော့လေဟာဘဘအနာလုံးတို့လေရမရပြောရတာပါတယ်ဘဘအမွဲလုံးတို့လေဒါမဲ့မရလို့ဆိုလို့ရကျွန်တော်သုံးသပ်တာပါတယ်ဘဘချမ်းသာဆုံးတို့ဓမ္မနဲ့နေချမ်းသာတွေ့တဲ့အာရုံကတရားနဲ့ညီပြီးတော့နေတတ်တဲ့လူတွေတဲ့ဒါမဲ့ဓမ္မစကားနဲ့ပြောလိုက်တယ်မင်းတို့ကိုဘာလို့ပြောရမလဲကဘာအနာဆုံးလူတဲ့ဓမ္မလေးရောတင်ရောမတင်ရဘူးလားတင်ရောတင်ရစတဲ့လောက်ကိုတက်ကြဘူးလားဟိတ်ပေါင်းနေဖားပေါ့ဆိုမကြည့်ဘူးလားဟမ်ဖားတော့ကောက်ကောက်ထဲနေအိတ်ကဘာဖြစ်နေလဲအပေါင်းကြီးချင်းဘာလဲရိုးရိုးကြတယ်ဘာမှလည်းမရှိဘူးဟုတ်လားကျွန်တော်ကြီးကအောင်ဖားရအထုတော်မလိုလိုဆရာဘုန်းကြီးဘုရားလောက်တော်မှာလည်းအထုတော်မလိုလိုတောင်းခင်ဘုန်းကြီးဘုရားလောက်တော်မှာလည်းအထုတော်မလိုလိုလူလုံးလူလုံးနဲ့တစ်ပတ်ကုန်မသွားပါအဲ့တော့အနာရည်ပြန်မဟုတ်ဘူးလားဩဓမ္မစရိယဓမ္မစရိယပါးချမ်းလို့ကသိပါကြရဲ့အာမေနာဒီနာတော့အဲ့ဒါပြုလို့ပြောခိုင်းမှာလားဟမ်ဒီလားကြရပြုလို့ပြောလိုက်ခိုင်းမှာလားကိုတော့အနာရမ်းနေလေဆိုတာခိုင်းမှာမဟုတ်လေမခံကျင်ဘူးလေညာဟုတ်ကောင်းမဟုတ်ဘူးလားဆိုရဲဟုတ်ပါလေညာအနာတန်းပါဗျာနော်တရားတွေငါယူတရားတွေမှတ်သားလို့တရားတွေကျမ်းမာလို့မိစမေတေလေးလာလို့မိစမေကလေးထိပါဘာလားလက်ကလည်းချိုးဓမ္မကိုမကန်းနိုင်ဘူးဝိရိယခြေရောက်ကလည်းချိုးရှေ့ဆက်မတော်နိုင်ဘူးအဒီလေးလေးလာရင်မကောဝိရိယဟာဓာဝန်ကြည့်ပြီးလို့ထင်အရှင်မတော်နိုင်တဲ့အတွက်ကြောင့်ဓမ္မနဲ့ဒုသန္တသမုဒ္ဒေပုဂ္ဂိုလ်များနဲ့ကြီးမဲ့ဆိုမင်းတို့တို့ဒီကိုကဘာအမဲလုံးတို့ငငါကြရပြောလို့မပြောရဘူးနဲ့ဉာဏ်ရှိကြီးရဲ့ပြောတော့ဘာပြောနိုင်မလဲကဘာအနာဆုံးလူတဲ့ရနော်အားတော့မအားပါဘူးဖြစ်တယ်လေနားတယ်နားတယ်ကျောက်ကျိုးလာလဲကျိုးလာခြေတို့လဲကျိုးလာခြေတော့ကဘာပြောတယ်လဲမရိယာလက်ကလည်းသရတရားစရာလက်ကကျိုးဝိရိယခြေတော့ကကျိုးတော့တိရတန်းသောနိုင်တော့မလားတော့သောနိုင်တော့အဲခုနကတာယကတာယနိနော်ကတာယနိဝဋ္ဌနိယထပ်သွားတဲ့တရားစကားလေးကအလောစကားတော့မဟုတ်ပါဘူးတရားစကားလေးပါအဲရကတာယရတ္တပိတ္တယယမစရိယံစရန္ဒနံနောသဝိကာမိရှိကကတာယနိယနောကဝဋ္ဌနိခံရစွန့်တဲ့အဝတ်အယတော့ပြရဆိုးတာတဲ့အဝေါ်မျိုးကိုပြောတာမဟုတ်ဘူးမြင့်မြတ်တဲ့တကယ်အစင်မြင့်တဲ့အခြင်းကိုကြည့်တဲ့ပုဂ္ဂိုလ်များအမတန်လျောက်ပတ်တဲ့ထဲဝါတဲ့ပြင့်တယ်လေအိမ်ကျန်တဲ့တိတိနဲ့ရင့်ကျက်တဲ့အဝေါ်မျိုးကိုယူပါလို့ပြောတာကနော်ဒါကြောင့်မသရိယံသရံကာလနုသုကာမိဟုသောတောင်းနေခြင်းကာလယံဝဋ္ဌာမိအယဝါဖာရီဆောသောအဝတ္တအယအကျင့်မြတ်ကိုကျင့်သောပုဂ္ဂိုလ်တို့အားရောက်ပါသောအဝတ်တော်ကိုယူရမည်ဟုသိစေပါသည်။ဒေဝပြသေတ္တယထသံဃာနာလို့မှာဘာဝဋ္ဌခေါ်ရရပါတယ်။ဘာဝဋ္ဌတော့လည်းဒါပေါ့ဗျာ။ဂါတာယနိဝဋ္ဌာနိနဲ့ပိုင်ရွှန်းတော်အဝတ်တော်ဟူသည်။မြတ်တော်အကျင့်ကိုကျင့်ဝတ်သောပုဂ္ဂိုလ်တို့ရောက်ပါသောအဝတ်တော်ပင်ဒီဟုသိစေပါသည်။ဒါဘာဝဋ္ဌပေါ့။ဘဝတ္တရဲ့သရုပ်ပိဋ္ဌဝိတ္တနာကပို့ပြီးတော့လေးမြတ်တယ်ပေါ့ဗျာအဲဝတ္တထဇမသရိယံသရဏဒါနံလောသိကာမိဟုသောသံဃာတပြေကာတာယာနိဝဋ္ဌာနိယအရှင်မြတ်ကိုရှင်သောဘုရားအမြတ်မသောဘုတော်ကိုယောသိပြေကိုထာဝရပြတိရပါသည်ကျောကြနဲ့ကိုပြညာသောကြောင့်ဗိရကသာဝနာအေးခံရစွမ်းတဲ့ဆိုနေဆိုရင်လိုဆိုလို့ဆိုကြံလို့ဆိုတဲ့မမေပုပ္ပုသတိကိုဆိုတာမဟုတ်ဘူးတဲ့နော်အရှင်မြတ်ကိုကျင့်တဲ့ပုဂ္ဂိုလ်များလျှောက်ပတ်တဲ့တင့်တဲ့ထေဝခဏ်ညာ
ဒီဉာဏ်ရဲ့ကြက်တဲ့အဝန်မျိုးကိုပြောတာပြန်ဖို့သမာဓိယံသရဏာနံလောကိကာမိဟူသောသာနာပတိကာတာယာနိဝဋ္ဌာနိယအပြည့်မြတ်ကိုရှင်သောသူတို့အားပြပတ်သောဝတ္တောကိုရောမြည်ပြေကိုဒါကရာစရာသိစေပါသည်ယောက်ျားနဲ့ကိုပညာတော်ကြောင့်ပိဏ္ဍရသောင်းနာဟုတ်ပြီတခါအတ္တယနိဝတ္တနိအိသရေတ္ဝအဘရသမဏကရိယံပပတိယံအိသရေတ္ဝကာတယနိဝတ္တနိအိသရေတ္ဝသူလည်းတဲ့ဘုတ်တိနင်းနေပဲဖွင့်သွားတယ်အိသရေတ္ဝပရိသေဟိတ္ဝဒါပဲနော်အိသရေတ္ဝအာပုဒ္ဓဆရာတ္ဝကိုဖုံးလွှင့်ခြင်းနဲ့ပဲဟောတယ်ဖုံးလွှင့်တာကပရိသေဟိတ္ဝဝတ်တယ်ယုံတယ်ဝတ်ယုံတယ်ဆောင်းတာပါပဲအဲ့ဒါတော့ခေါင်းလန်းတာဝေယုံခြင်းပါပဲလို့ဒိဗေဖွင့်လာပါတာကတော့တရဏိမဟုတ်ပါဘူးနော်အစ္ဆာရိတ္တပရိတေဟိတ္တဖွင့်လာတာကပါဝတ္ထတတ္တအစ္ဆာရိတ္တရဲ့တရဏိကဖုံးလွှမ်းခြင်းပရိတေဟိတ္တရဲ့တရဏိကဝေယုံခြင်းဝေချင်းယုံခြင်းသင်္ပန်ကိုဝေဧကတိကိုယုံအယံပရိတေဟိတ္တဝုသောတမန္နာဖြင့်အစ္ဆာရိတ္တ၌ဖုံးလွှမ်းခြင်းဟူသည်ဝေယံချင်းပင်တည်ဟုသောအဓိပ္ပာယ်ကိုသိစေပါသည်။ဘာဝဋ္ဌသံဝနာဟဲ့ဝတိတော့ဒီဒီတဝဟုသောသံဃာပတ်ဖြင့်သာတိတဝနာခွန်လွန်ဤဟုသည်ဝေယံချင်းပင်တည်ဟုသောနတ်ကိုဒါရဆရာသိစေပါသည်။ဒီပဲနတ်ကိုပူဇော်သောကြောင့်ဘာဝဋ္ဌသံဃာဟောပြီယခအဂရလမနဂရိယံပပတိယံနဂရိယံပပတိယံကတော့ဖွင့်တယ်နော်ဟောအဂရလမကိုနိခမိတ္တဝထည့်ဖွင့်တယ်အဂရလမကိုနိခမိတ္တဝလို့ဖွင့်လိုက်တာနိခမိတ္တဝထည့်ဖွင့်လိုက်တာလေအဂရလမကိုနိခမိတ္တဝထည့်စပ်ပါနော်ကံကပုံစင်မှာလေဒါမျိုးအချိန်တန်းတုန်းကအလတန်းတုန်းကဘာရကပုံစင်မှာတွေ့ခဲ့ပြီးသားမလားအကျဉ်းစားဝိဒ္ဓယာပါရံတို့အနုမေယဝိဒ္ဓယာပါရံတို့ဥပတ္တိဝိဒ္ဓယာပါရံတို့ဆိုတာပါရံတော်မျိုးထဲ့ဆက်တာကိုဥပတ္တိဝိဒ္ဓယာပါရံလို့ခေါ်တဲ့အကြောင်းအဲ့တော့ကာရကပုစေမှာတွေ့ကြပါလားအကရလမောနိခမိတ်တော်လို့ထည့်လိုက်နိခမိတ်တော်ကအပါဒံကိုငဲ့တာကိုဗျာနော်ထွက်ဘယ်ကနေထွက်တာလဲဘယ်မှထွက်တာလဲအပါဒံငဲ့တာနိခမိတ်တော်ပေါ်မလာရင်အကရတမအင်းကြောင်းလို့လည်းပြီးရင်ပြင်းနေမှာဟုတ်ပဲဒီကြောင့်ကာရဏတေသနဲ့ဒီကြောင့်တော့လည်းပြည့်ကျင်ပြည့်ဖြစ်ပါလေရ။နိခမိတ်တော်ထဲဝင်လိုက်တော့အာကာရလမအိမ်မှလောနဲ့ပြေးပါ။အိမ်မှလောနဲ့ပြေးပါ။အိမ်မှလောနဲ့ပြေးတော့ဗာရဏနဲ့ပေါ်ရ။အဲ့တော့အာကာရတမမတမဥပ္ပဗာရဏနဲ့တတ်တယ်။နိခမိတ်တော်ထဲဆက်ရတာဆိုတော့နေရသဝိတ္တိယဗာရဏနဲ့မဟုတ်ဥပုနုမေယဝိတ္တိယဗာရဏနဲ့မဟုတ်ဩပတိကိရိယဗာရဏဒါတော့ဘာဝဋ္ဌပေါ့ဗျာ။နိခမိတ်တော်ထဲဆက်ရမယ်ဘာဝတ္တဝါစံချက်ကိုဖွင့်ပြတော့ကြောင့်တမ္ပန္ဒသံဝန္ဒနာအဲ့လိုနှခါခွဲလဲဖွင့်နေလဲကေတမတ်တို့လုံးဝလည်းပဲเนาะနှခါခွဲလဲနှခါပထမကတမဥပ္ပအပါရဏိနတတိကိုလည်းကောင်းဥပ္ပတိဝိတ္တိယအပါရဏဤဖြစ်ကိုလည်းကောင်းနိခမိတ်တော်ထဲဆက်ရမျိုးလည်းကောင်းသုံးချက်ဒီနေ့ပေါင်းလိုက်သမဟုတ်ကဥပတိဝိဒ္ဓယအပါရဏဏတတ္တိကိုတော့ပေါက်ကြတာဥပတိဝိဒ္ဓယကိုတိတ္တနာမည်ပေးတော့သမဟုတ်ကဥပတိဝိဒ္ဓယအပါရဏဏတတ္တိကိုတော့ဥပတ္တိတာနိခမိတ်တော်ထဲဆက်ရမျိုးလည်းကောင်းဘာဝတ္ထသံဃာအဲအဲ့လိုပေါင်းပေါ်လေရဟဲ့ဒီလောက်လားနိခမိတ်တော်ကြောင့်အာကာရမှာသမဟုတ်ကရဲ့အနက်ပေါ်သွားတာနော်နောက်ကထက်ပတ်ကြဘုရားနဲ့ပေါ်တာနော်ဒီလားအဲ့ဒါဆိုရင်ဥမျိုးပဇာတော်လည်းကြံရသေးတယ်ထားပါတော့ဒီကိမေတဝါဘောနာရဏာပတ်ဖြင့်ဘာရဏနာဓမ္မဝတိဘာရဏနာတတိသေကိုလဘနာယဝနာဘုရားတော်ကြောင့်ဒီကတိတော်သမဏနာဓမ္မဝိဒဥပ္ပတိဝိတ္တယေဘာရဏဖြစ်ကိုဘာရဏဤဖြစ်ကိုလဘဓမ္မဝိဒဥပ္ပတိဝိတ္တယဘာရဏဤကိုလဘဒီကိနာဘုရားတော်ကြောင့်ဘဝတ္တသမဏနာကျေစားဟာအာရဒမဘုမိတ်ကလေးတော်ဘောဘာနာဒေတာနာကျေစားဒီဖြစ်ကုန်ပါသေဝေနဘုရားတော်ကြောင့်ဘဝတ္တသနနာဟာဝါသာသဘုရားတော်ကြောင့်သမဏသမဏနာဒါသာပြာတိတွေပါသည်ဒီနေ့ဥပ္ပတ္တိဝိဒ္ဓယာနဲ့အပါရံပေါက်ပလိုက်
ပါဒံနဲ့နဲ့ပတ်ထားတာကြတော့နာမည်မဟုတ်တော့ဘူးဥပဒိဝိဒ္ဓယာပါဒနာနာတိတိကိုလည်းပါဘုရားနာမည်ကတော့ဘုရားတော့ကြောင့်ဥပဒိယသာလောနာအပါဒသမောကမိတ်တော်လက်ကမိတ်တော်ဆက်တော့ပါတော့ပါအပါဒသမောကိုအပါဒသမောကိုနေတွေ့တော်ဟူသောပါဒဒေသနာအေသယာတိတိကိုလည်းပါဆေဝေနာဘုရားတော့ကြောင့်ဘဝတ္တသမနနာဝါသာသာဘုံရတော့ကြောင့်သာသနာတော်နာဒါသာဆရာကြီးတွေပါပြီအဲ့ဒါပေါင်းဖော်တာနော်ပြန်ဖို့ခွဲဖို့မဒေဝနာဘုံရသောဇာဘဝတ္ထသမဏဘာရသမာဟုနိဒသေဝါဟုသောဘာရဒေသနာသေသနီးတိဝရဘောဒေဝနာဘုံရသောဇာဘဝတ္ထသမဏဝါသာသဘုံရသောဇာဘဝတ္ထသမဏဒါရဆရာကြီးတေပန္ဒဇာဇာကဘုံရဝါသာသဘုံရသောဇာတာသမဏနာဒါရဆရာကြီးတေပါပြီသတိအေမေတဝါဟုသောသမဏနာတဖြင့်ပါရမနာဓမ္မဝိဝတိဥပဒိဝိရိယပါရဏနာတတိတိဘောရဘောနဝိဝါဒဘုံရသောဇောဝိရတေသံသမဏနာပါရဓမ္မကိုနိဂရိတဝါဟုသောပါဒဒေသနာသက်သာယတိတိဘောရဘောသေဝေနဘုံရသောဇောဘဝတ္တသမဏနာဝါသာသဘုံရသောဇောသမဏသမဏနာသာရဆရာကြီးတွေဟောသည်အဲဟောသည်ဘတော်ရ